SSC Smartbook စက်ဆိုင်ရလွယ်ကူပြီးဈာရှိအသုံးခံနိုင်တဲ့အပြင်ဈာနေယူရတဲ့အခွင့်အမူပဲရင်းဆိုင်နိုင်ပါတယ်ရွေးချယ်မှုမှာထိပ်ဆုံး SCG Smartbook ကိုတော့ပကံမှာရှိတဲ့ဟိုတယ်စားတောင့်ဆိုင်တွေပြန်လဲဖြုံးလင်းနိုင်မှုအတွက်စမအေးညွန့်ကြက်နဲ့အညီလောက်ဆောင်ထားခြင်းရှိမှရှိကိုမကြမီရပ်ပိုင်းတွင်ဆစ်ဆေးသွားမှာဖြစ်ပါသည်ပကံဒီသားရှိပြားရွေပြန်လဲဖြုံးလင့်ပေးဖို့အဆီဇင်ရှိတဲ့အတွက်ទីသွားတွေတဲခုအသုံးပြုရမဲ့ဟိုတယ်တဲခုကန်နဲ့စားတောင့်ဆိုင်တွေမှာ ကိုဖြစ်ကော်ဝဲရီနဲ့အညီလှောက်ဆောင်ထားမှုရှိမှရှိကိုလာမယ့်ရက်ပိုင်းမှာအဖွဲ့သုံးဖွဲ့နဲ့လိုက်လံစစ်ဆေးသွားမှာဖြစ်တယ်လို့ညောင်ခရိုင်အုပ်ချုပ်ရေးမှူးဦးကြော်ကြော်အောင်ကပြောပါရယ်။ဖျားရီအပဝင်းဟိုတယ်နဲ့စားတောက်ဆိုင်တွေပဲနေ့မှပြန်လဲဖွင့်လှစ်ခွင့်ပေးမယ်လို့ရက်အတိကျမသတ်မှတ်ရသေးပေမဲ့ညွန်ကြားချက်အတိုင်းလှောက်ဆောင်ထားမှုရှိမှရှိကိုကြိုတင်စစ်ဆေးသွားမှာဖြစ်တယ်လို့ဆိုပါရယ်။ပကံဒီသားမှဟိုတယ်တဲကိုကန်တရားကျော်ရှိတာဖြစ်ပါရယ်။ ဖျားရီပြန်လည်းဖွင့်လိုက်တဲ့အခါထားရှိရမဲ့ကိုဗစ်ထိ ंछ ုပ်ကာဝေးလုပ်ငန်းများအတော့ဂော့ကရှိတဲ့နမဲကြီးဖျားစကိုးစုကဂော့ပကဖွဲ့များကိုခေါ်ယူတွေ့ဆုံပြီးတင်းနှန်းပေးတာတွေပါပြည့်လုပ်သွားမှာဖြစ်ပါရ။ဖျားရီမှာလူစုလူဝေးမဖြစ်စေဖို့အတွက်အချိန်အကန့်တ်များလူဦးရေကန့်သတ်များထားရှိပြီးလောက်ဆောင်သွားရမှာဖြစ်ပါရ။ဖျားရီမှာလည်းဖျားပူးများလာရောက်တဲ့အခါလိုက်နာရမဲ့စည်းကမ်းချက်များကိုဗစ်ကာဝေးကြီးလမ်းညွှန်ချက်နဲ့အညီလက်စည်းစေတာ သောဝေကွာကနေဖျားပူးစီတာစတဲ့စီမံချက်တွေကိုရေးဆွဲပြီးတင်ပြထားတယ်လို့အာနန္ဒဂောဘကအဖွဲဝင်တပूဖြစ်သူဥဇော်ဝင်းချိုကပြောပါရယ်ပုဂံဒီတာမှဖျားရွေရက်ရှိပိတ်ထားရတဲ့အတွက်ဒီတာကံတွေအနေနဲ့စာဝွင့်နေရေခက်ခဲရှိနေပြီးမကြမိပြန်လဲဖွင့်လှစ်ပါကပြန်လဲအဆင်ပြေလာနိုင်တယ်လို့ဆိုပါရယ်